တမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ရဲ့ပလီဝတ်ကျောင်းတော်မှာလူတစ်ယောက်လာပြီးတော့ကျင်ငယ်စွန့်လိုက်တယ်။ဆာဟာဘာတွေတားဖို့အတွက်ပြေးလာလိုက်တယ်။ဆာဟာဘာတွေတားဖို့ပြေးလာတယ်။ကိုရောမြတ်ဆလလာလေဆလမ်အမိတ်ရှိတယ်။သူ့ကိုလွတ်ထားလိုက်ပါပြီးအောင်သွားပါစေ။ဒီလိုနဲ့သူအပေါ့သွားတဲ့ကိစ္စပြီးဆုံးသွားတယ်။တကယ်တမ်းဆိုလို့ရှိရင်ဒါဟာပလီဝတ်ကျောင်းတော်ထဲမှာဖြစ်တယ်။ပလီထဲမှာအပေါ့သွားနေတဲ့လူတစ်ယောက်ကိုတမန်တော်မြတ်ဆလလာလေဆလမ်တားမြစ်ခြင်းလည်းမလုပ်ခဲ့ဘူး။အခုလိုသွားနေတဲ့အချိန်မှာတားလိုက်ရင်သူ့အတွက်ဒုက္ခရောက်သွားမယ်။တီးလန့်သွားမယ်။တမန်တော်မြတ်ကသူ့ကိုလွတ်ထားတယ်ပြီးသွားတဲ့အထိသွားပါစေပြီးသွားတော့အေးအေးဆေးဆေးပဲတမန်တော်တင်ပြတယ်သူ့ရဲ့ဘေးဦးဆူလီသူ့ရဲ့ဂလက်တီအမားတွေကိုသူ့အဖြစ်ကြီးတစ်ခုလိုမတတ်မှတ်ပဲနဲ့ရေတဘုံလောင်းလိုက်ရင်ပျောက်သွားတာပဲတန့်သွားတာပဲအေးအေးဆေးဆေးပဲပြောပြလိုက်တယ်ရေလေးလောင်းလိုက်ရင်ပျောက်သွားတဲ့ကိစ္စပဲသူ့ဆန့်ကျင်ဘက်လှုပ်တာတွေအေးယူတာပုတ်ခတ်တာသူ့ကိုအဖြစ်ဖို့တာစူပူချိန်မောင်းတာဘာတစ်ခုမှတမန်တော်မြတ်ဆလလာလိဆလမ်မလုပ်ခဲ့ဘူးတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်တားဖို့ပြေးလာတဲ့ဆာဟာဘာတွေကိုတော့ပြန်ပြီးတော့တားလိုက်တယ်မလုပ်ပါနဲ့သူကိစ္စပြီးအောင်သွားပါစေရေတဘုံလောက်လောင်းလိုက်ရင်ဒီပလီဟာပြန်ပြီးတော့တန့်သွားတာပဲဒါဘာဖြစ်တာမို့လို့လဲပြီးတော့လေအဲ့ဒီဘိုင်ကိုတမန်တော်မြတ်ဆလလာလိဆလမ်အေးစစ်စစ်တင်ပြတယ်ဗျာဒီနေ့ဟာပလီဝေကျောင်းတော်ဖြစ်တယ်ကျင်ကြီးကျင်ငယ်ဆွမ်းရမယ်နေရာမဟုတ်ဘူးဇီကရလုပ်ရမယ်နေရာအီဘာဒတ်လုပ်ရမယ်နေရာတီလာဝတ်လုပ်ရမယ်နေရာဖြစ်တယ်တန့်ပြတ်တဲ့နေရာဖြစ်တယ်အဲ့ဒီပုဂ္ဂိုလ်သူ့ရဲ့မျိုးနွယ်စုတွေရှိပြန်ရောက်သွားတော့ငါဟာတမန်တော်မြတ်ဆလလာလိဆလမ်နဲ့တွေ့တယ်အလ္လာဟ်ရဲ့ကဆန်ကောင်းအေးစစ်စစ်တင်ပြပေးတယ်စူပူချိန်မောင်းတာရိုက်နှက်တာငါရဲ့အမားတွေနဲ့ပတ်သက်ပြီးတော့အရေးယူတာဘာတစ်ခုမှမလုပ်ဘူးဒါကြောင့်မိတ်ဆွေပေါင်းတို့ခင်ဗျာတာဝတိအီလလာရဲ့စီကံတစ်ခုပါတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်တာလင်တင်ပေးခဲ့တဲ့ပုံစံအတိုင်းကျိုးပမ်းမယ်အလုပ်တစ်ခုဖြစ်ပါတယ်ဘယ်အချိန်ထိအောင်အလုပ်လုပ်နေတဲ့သူတွေဟာဒီပုံစံရဲ့အပေါ်မှာရောက်မလာဘူးဆိုရင်ဒါဝတ်တဲ့အလုပ်လုပ်နေတဲ့သူတွေကတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ရဲ့မီဇာဂျ်အပေါ်မရောက်လာဘူးဆိုရင်တာဘီယတ်လည်းရဖို့မရှိတယ်လို့ဒီနေ့အပေါ်မှာလည်းလွယ်ကူစွာရှောက်လန်းနိုင်မှုလွယ်မှာမဟုတ်ပါဘူးဒါကြောင့်မိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့ဒါဝတ်ပေးတဲ့နေရာမှာဒီနီးစနစ်တွေကိုရှေ့မှာထားပြီးတော့ကြိုးပမ်းမှာဖြစ်ပါတယ်အဲ့ဒီနီးစနစ်ကတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်နဲ့ဆာဟာဘာတွေဘယ်ပုံစံမျိုးအလုပ်ကိုကြိုးပမ်းခဲ့လဲဒါကြောင့်အမှားလုပ်တဲ့သူတွေအရှိမကောင်းမှုညွှန်ကြားတဲ့ဟူကွန်ကဘယ်လိုပုံစံလဲဆိုတော့ကောင်းမှုညွှန်ကြားတဲ့ပုံစံတစ်ခုကကောင်းမှုညွှန်ကြားတဲ့ပုံစံဆိုတာကကောင်းခြင်းတွေရဲ့အကျိုးဖစီလက်တွေကိုတင်ပြပြီးတော့ကောင်းမှုဘက်ကိုဆွဲဆောင်သွားဖို့အတွက်ဖြစ်ပါတယ်မကောင်းမှုကနေတားမြစ်တဲ့အလုပ်ပုံစံကဘယ်လိုလဲဆိုတော့သူကျင်လည်နေတဲ့မကောင်းတဲ့ပတ်ဝန်းကျင်ကနေဆွဲထုတ်ပြီးတော့ကောင်းတဲ့ပတ်ဝန်းကျင်ပေါ်ခေါ်လာဖို့အတွက်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တွေကဒီအချက်ကိုဆာဟာဘာများရဲ့ဇင်ဒဂီမှာကောင်းကောင်းကြီးတွေ့ရလိမ့်မယ်ဒါမျိုးအချက်ကိုတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ရဲ့တရီကာနီးစနစ်တွေရဲ့အပေါ်မှာကောင်းကောင်းတွေ့ရလိမ့်မယ်အလုပ်တဲ့သူနဲ့ပတ်သက်ပြီးတော့သူ့ကိုအဖြစ်တင်တာအဖြစ်ဖို့တာဆွဆွဲတာဒါဘာတစ်ခုမှမရှိဆွေဟီကားနဲ့ဘက်ကိုအမှန်ရဲ့ဘက်ကိုသူ့ကိုမူဇာကရာလုပ်ပြီးတာရှင်းပြဒါကြောင့်အလောရှင်မြတ်ကအမိတ်ရှိတဲ့ဇက်ကီဖာအင်နဇီကရာတန်ဖာအလ်မုအ်မီနီနဗီကြီးကိုရောရဲ့အလုပ်ကထိုအလုပ်ဖြစ်ပါတယ်ကိုရောဟာမူဇာကရာလုပ်ပေးရမယ်တောင်းဝန်အမှန်ကိုရှင်းပြပေးရမယ်တောင်းဝန်ဒါကြောင့်ဒီလိုရှင်းပြခြင်းမူဇာကရာလုပ်ပေးခြင်းဟာမွတ်စလမန်များရဲ့အပေါ်မှာအီမန်ရှင်များရဲ့အပေါ်မှာအကျိုးသက်ရောက်မှုတော်တော်ပဲဖြစ်ထွန်းစေတယ်လို့အမိန့်ရှိတယ်။ဒါကြောင့်အမှားလုပ်တဲ့သူကျွန်တော်တို့ကကောင်းကောင်းရှင်းပြမှာဖြစ်ပါတယ်။သူ့ကိုအပြစ်တင်တာအပြစ်ဖို့တာဆွဆွဲတာဒါဘာတစ်ခုမှလုပ်လို့မရဘူး။ဒါကြောင့်ကိုယ့်ရဲ့စာသီတွေကအမှားတစ်ခုတစ်ခုလုပ်လာပြီဆိုလို့ရှိရင်သူနဲ့ပတ်သက်ပြီးကောင်းကောင်းကျွန်တော်တို့ကသူ့ရှင်းပြပေးရမှာဖြစ်ပါတယ်။ဒီကိစ္စမျိုးကတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ခေတ်မှာဖြစ်ခဲ့တယ်။ဒါဟာတမန်တော်မြတ်ကြီးဆလလာလိဆလမ်ရဲ့လူတစ်ယောက်ကိုပြုပြင်ပေးခြင်းသင်ပေးခြင်းရဲ့ပုံစံဖြစ်ပါတယ်။အမှားလုပ်တဲ့သူကိုအမှန်ကိုပြန်ပြီးတော့ရှင်းပြပေးတာအမှားလုပ်သူများကိုအမှန်သောစကားများကိုမူဇာကရာလုပ်ပေးတာဒါကြောင့်တမန်တော်မြတ်ဆလလာလိဆလမ်ရဲ့ပလီထဲမှာလူတစ်ယောက်တီးပေါက်ခဲ့တယ်အဲ့ဒီသူနဲ့ပတ်သက်ပြီးသူ့ကိုတမန်တော်မြတ်ကဒီနဲ့တာလင်ကိုရှင်းပြပေးတယ်တမန်တော်မြတ်ဆလလာလိဆလမ်ဟာတာလင်သင်ပေးခဲ့တဲ့ဆရာလည်းဖြစ်ပါတယ်တရက်လူငယ်တစ်ယောက်တမန်တော်မြတ်ဆလလာလိဆလမ်ရဲ့ထိုင်ဝမ်ကိုရောက်လာတယ်ရရဆူလလာဆလလာဟူအလိုင်ဝါဆလမ်ကျွန်တော်မျိုးကိုဇင်နာလုပ်ဖို့အခွင့်အရေးပေးတော်မူပါဒီတောင်းဆိုမှုကတော်ဘလောက်မသင့်တော်တဲ့ကိစ္စကိုတောင်းဆိုနေတာလဲဆိုတော့အားလုံးသိကြတယ်တမန်တော်မြတ်ဆလလာလိဆလမ်ဒီစကားကိုကြားပြီးသူ့ကိုအေးအေးယူလိုက်တယ်ဆိုတာမရှိဘူးရိုက်လိုက်တာပုတ်လိုက်တာနှက်လိုက်တာမရှိဘူးဒီပုဂ္ဂိုလ်ငါထိုင်ဝမ်ထဲကနေထွက်သွားဆိုပြီးမောင်းထုတ်လိုက်တာမျိုးလည်းမရှိဘူးတမန်တော်မြတ်ဆလလာလိဆလမ်သူ့ကိုကောင်းကောင်းရှင်းပြပေးတယ်ဒါမျိုးအလုပ်မျိုးမင်းကလုပ်ဖို့ဆန္ဒရှိနေတဲ့တခြားအမျိုးသမီးတူတယောက်နဲ့အကယ်၍တစုံတစ်ယောက်ကအသင့်အိမ်ကအမျိုးသမီးတစ်ယောက်ကိုဒီလိုလုပ်ဖို့အတွက်တောင်းဆိုမယ်ဆိုလို့ရှိရင်အသင့်အနေနဲ့ကြည်ပြူလက်ခံပါလားခွင့်ပြုပါလားပြန်ပြီးတော့တမန်တော်သင်ပေးတယ်အသင့်ဟာမိမိအိမ်သူနဲ့တဦးတစ်ယောက်ကိုဒီလိုမျိုးအလုပ်လုပ်ဖို့အတွက်ဇင်နာလုပ်ဖို့မကြည်ပြူတဲ့ကဲ့သို့တ
တခြားသူများကလည်းသူတို့ရဲ့အိမ်မှာရှိတဲ့အမျိုးသမီးနဲ့အသင်နဲ့ဇင်နာလုပ်ဖို့အတွက်ကိုကြည်ပြူမှာမဟုတ်ဘူးသူကအမိတ်ရှိတယ်တမန်တော်မြတ်ဆလလာလဟ်အလိုင်းဝါဆလမ်ဟာကျွန်တော်ဒီလောက်ကောင်းစွာရှင်းပြပေးခဲ့တယ်ဒီလိုရှင်းပြပေးမှုကြောင့်ကျွန်တော်ရဲ့နှလုံးသားထဲမှာဇင်နာလုပ်ခြင်းနဲ့ဆန္ဒကုံဆုံးသွားပြီးတော့ဇင်နာကိုယွန်ရှာပုံးကြီးတဲ့စိတ်ဖြစ်သွားတယ်ဒါလူတစ်ယောက်ကိုပြုပြင်ပေးတဲ့ပုံသဏ္ဍာန်ကိုကိုရမြတ်ဆလလာလဟ်အလိုင်းဝါဆလမ်သင်ပေးတာကောင်းမှုညွှန်ကြားတဲ့တရီကပုံသဏ္ဍာန်ကိုသင်ပေးတာမကောင်းမှုတားမြစ်တဲ့ပုံစံကိုသင်ပေးတာဒါကြောင့်မကောင်းတဲ့လူတစ်ယောက်နဲ့ပတ်သက်ပြီးတော့သူ့ကိုအဖြစ်ပြောတဲ့အလုပ်တွေကိုရှောင်ကျဉ်ရမှာဖြစ်တယ်ဒါကြောင့်လူတစ်ယောက်နဲ့ပတ်သက်ပြီးတော့သူ့ရဲ့အဖြစ်တွေကိုထောင်လိုင်းရေးလုပ်တဲ့အလုပ်မျိုးတကြစွတ်လုပ်တဲ့အလုပ်မျိုးလည်းလိုက်ပြီးမလုပ်နဲ့အကယ်အဲ့ဒီလိုမျိုးအဖြစ်ရှာတဲ့အလုပ်အဖြစ်ပြောတဲ့အလုပ်လုပ်ရင်ဘာဖြစ်မှာလဲသူ့ကိုအလာကတောက်ပါရဲ့အခွင့်အရေးပေးပြီးတော့သူတောက်ပါလုပ်ပြီးတဲ့နောက်ပိုင်းအဖြစ်ရှာတဲ့သူကတော့အဖြစ်တွေကိုနောက်တစ်ယောက်ကိုဖြန့်ချိဖို့ကြိုးစားနေလိမ့်မယ်အဲ့ဒီထဲမှာပဲနစ်မြုပ်နေလိမ့်မယ်ဒါကြောင့်တမန်တော်မြတ်ဆလလာလဟ်အလိုင်းဝါဆလမ်အမိန့်ရှိတာအကျဉ်သူဟာလူတစ်ယောက်ရဲ့အဖြစ်တွေကိုဖုံးကွယ်ပေးလိုက်မယ်ဆိုရင်အလ္လာဟ်ရှင်မြတ်ကမကလုအားလုံးရဲ့အရှိမဖရစ်စတာအားလုံးအမ်ဘီယာအလိုင်ဆလာမ်များအားလုံးရဲ့အရှိမသူ့ရဲ့အဖြစ်တွေအားလုံးကိုအလ္လာဟ်ကပြန်ပြီးတော့ဖုံးကွယ်ပေးမယ်အကယ်၍ဒုနီယာမှာလူတစ်ယောက်ဟာမွတ်ဆလမန်တူတစ်ယောက်ရဲ့အဖြစ်တွေကိုဖော်ထုတ်ဖို့အတွက်ကြိုးစားမယ်ဆိုရင်အများရှိဖော်ထုတ်ဖို့သူကြိုးစားမယ်ဆိုရင်လူတစ်ယောက်ရဲ့အဖြစ်တစ်ခုကိုနောက်လူတစ်ယောက်ရဲ့အရှိမဖော်ထုတ်ဖို့ကြိုးစားမယ်ဆိုရင်အဲ့ဒီဖော်ထုတ်တဲ့လူနဲ့ပတ်သက်ပြီးမနေ့ပြန်ကီယာမတ်နေ့မှာအလ္လာဟ်ရှင်မြတ်ကသူ့ရဲ့အဖြစ်တွေအားလုံးကိုမကလုအားလုံးရှိမှပြန်ပြီးတော့ဖော်ထုတ်ပေးမယ်ဘလောက်အံ့ဩဖွယ်ကောင်းတဲ့စကားတွေလေလူတစ်ယောက်ရဲ့ပြုပြင်မှုဘယ်တော့ရမှာလဲတရဘီယတ်လို့ခေါ်တဲ့ပြုပြင်မှုကထိုချိန်မှာရမှာဖြစ်တယ်တရဘီယတ်ဟာတရဘီယတ်ရဲ့အဆူလ်နဲ့ပဲပြုပြင်ပြောင်းလဲမှုရမှာဖြစ်တယ်မဟုတ်ချမကောင်းမှုကနေကျွန်တော်တို့တားမြစ်ရမှာဖြစ်တယ်မဟုတ်ချကောင်းမှုတွေနဲ့ပတ်သက်ပြီးတိုက်တွန်းရမှာဖြစ်တယ်ဒါပေမဲ့ဒီစကားကိုလည်းမှတ်ထားရမယ်လူတစ်ယောက်ကိုမကောင်းတဲ့အလုပ်ကနေပြီးတော့တားမြစ်ဖို့အတွက်မှားယွင်းတဲ့တရီကာနဲ့တားလို့မရဘူးမကောင်းတဲ့အလုပ်ကနေပြီးတော့လူတစ်ယောက်ကိုတားမြစ်သွားဖို့အတွက်မှားယွင်းတဲ့နီးစနစ်တွေနဲ့တားမြစ်လို့ရမှာမဟုတ်ပါဘူးလူတစ်ယောက်ဟာမကောင်းမှုတားမြစ်တဲ့လုပ်တော့လုပ်ပါတယ်မှန်ကန်တဲ့နီးစနစ်နဲ့သူ့ကိုကြိုးပမ်းမှာဖြစ်ပါတယ်မကောင်းမှုတားမြစ်ဖို့အတွက်ကောင်းမှုတွေကိုညွှန်ပြပေးတဲ့အလုပ်ကိုလုပ်အောင်မှာဖြစ်ပါတယ်လုပ်နေတဲ့မကောင်းတဲ့လုပ်ရက်တွေတားမြစ်သွားဖို့အတွက်မကောင်းတဲ့စကားတွေမပြောရဘူးအဲ့ဒီလိုဆိုရင်တော့တရဘီယတ်ရမှာမဟုတ်ဘူးအလုပ်ရဲ့မေဇာဂျ်တစ်ခုဟာကိုယ်စာတီတွေရဲ့အားနည်းချက်တွေအပြစ်တွေလိုက်ပြီးတော့မရှာရဘူးမောင်လာကြီးလည်းဆရာမတ်တူလာလေးမေ့ရှိတယ်ဒီအလုပ်ကအကောင်းတွေကိုဖြန့်ဝေပေးတဲ့အလုပ်ဖြစ်တယ်ကြည့်ရမှာကဘယ်သူမှဘလောက်ကောင်းတဲ့အရေးချင်းတွေရှိလဲဒါကိုကြည့်ရမှာမကြည့်တတ်ရင်တော့အဖြစ်တွေပဲတွေ့နေလိမ့်မယ်ကောင်းခြင်းတွေရယူတဲ့အလုပ်ဖြစ်ပါတယ်ဒါကြောင့်ရှားမှာကောင်းခြင်းတွေကိုရှားမှာမကောင်းတဲ့အဖြစ်တွေကိုရှားမယ်အလုပ်မဟုတ်ပါဘူးဒါမျိုးမေဇာအချင်းကိုမွေးမြူရမယ်ကောင်းတာကိုကြည့်တတ်ဖို့အတွက်မကောင်းတဲ့အဖြစ်တွေရှားဖို့အတွက်မဟုတ်ပါဘူးလူတစ်ယောက်ရဲ့ကောင်းခြင်းအရေးချင်းတွေကိုလူတွေရဲ့ရှေ့မှာအေလန်လုပ်ပြီးတော့ကြီးညာပြီးတော့လိုက်ပြီးတော့ရှားမှာသူ့မှာဘလောက်ကောင်းတဲ့အရေးချင်းတွေရှိတယ်တမန်တော်မြတ်ဆလလာလဟ်အလိုင်းဝါဆလမ်ရဲ့ခေတ်မှာဂျနာဇာတစ်ခုယူဆောင်လာတယ်လာပြီးတော့ပြောကြတယ်ရတဲ့ဆူလလာဂျနာဇာတော့ရောက်နေပြီကိုတော့ဖတ်ပြီးတော့မူပါကိုရောမြတ်ဆလလာဟူအလိုင်ဝါဆလမ်ဂျနာဇာဘက်ကိုကြွမြန်းသွားတော့ဟဇရတ်ဥမာရဒီအလ္လာဟူတာလာနူတခင်ကရှေ့မှာလာပြီးတော့တားတယ်ရတဲ့ဆူလလာဆလလာဟူအလိုင်ဝါဆလမ်ကိုတော့ဒီဂျနာဇာကိုမဖတ်ပေးပါနဲ့ဘာကြောင့်လဲဆိုတော့တော်တော်ဆိုးတဲ့လူဖြစ်ပါတယ်ဒီလူကသူ့ရဲ့အကျင့်ဆိုးတွေကလည်းတော်တော်ပဲကြော်ကြားလာတယ်ဒါကြောင့်ကျွန်တော်တင်ပြလိုတာကကိုရောဒီဂျနာဇာကိုမဖတ်ပေးသင့်ဘူးကိုရောမြတ်ကြီးဒီဂျနာဇာကိုဖတ်ပေးဖို့တော့တင့်တော်မှာမဟုတ်ဘူးဆိုပြီးအကြံပေးတယ်ဟဇရတ်ဥမာရကဖြစ်နိုင်ကျွန်တော်တို့ထဲကတရားရောက်ကဂျနာဇာဖတ်ပြီးတော့သူ့တဖန်လုပ်ပေးလိုက်ပါမယ်အကယ်ကိုတော့ဖတ်ပြီးမယ်ဆိုရင်မတင့်တော်ဘူးကျွန်တော်တခုပြောချင်တာကအခုအရေးကြီးတဲ့စကားကိုကျွန်တော်ပြောမှာပါကျွန်တော်တို့တွေကလူတစ်ယောက်ရဲ့မကောင်းမှုတစ်ခုကြောင့်သူ့ရဲ့ယာပေါင်းများစွာသောကောင်းခွက်တွေကိုလစ်လျူရှုလိုက်တယ်သူ့ကိုနဖရတ်လုပ်လိုက်တယ်သူ့မုန်းတီးလိုက်တယ်သူ့တီးတန့်ဘီးဖယ်ထားလိုက်တယ်သူနဲ့အဆက်အသွယ်မလုပ်တော့ဘူးသူ့ရဲ့ယာပေါင်းများစွာသောကောင်းခြင်းတွေကိုလည်းဒီတိုင်းပဲလစ်လျူရှုလိုက်တယ်ဒီသူ့ရဲ့မကောင်းမှုတစ်ခုကြောင့်တကယ်တမ်းဆိုဖြစ်တင်တာတစ်ခုဟာအီမန်ရှင်မှာယာပေါင်းများစွာသောမကောင်းမှုတွေရှိနေတယ်ကောင်းခြင်းဟာတစ်ခုပဲရှိမယ်ဆိုရင်အဲ့ဒီတစ်ခုကိုထောက်ထားပြီးတော့သူ့ကိုချစ်ခင်ပေးရမယ်လေးစားပေးရမယ်ဒါမှအွမ်မတ်ကိုတိဆောက်လို့ရမှာအွမ်မတ်ကိုတိဆောက်ဖို့အတွက်ကတမန်တော်မြတ်ဆလလာလဟ်အလိုင်းဝါဆလမ်ရဲ့ဒလီတော်နဲ့ပဲတိဆောက်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အကျင့်ပုံသဏ္ဍာန်တွေနဲ့အွမ်မတ်ဘယ်လိုလုပ်ပြီးတော့တိဆောက်လို့ရမှာလဲဒါကြောင့်အွမ်မတ်တိဆောက်ခွင့်ရမှာကမေဇာဂျီနဘူဝတ်နဲ့ပဲတိဆောက်ခွင့်ရမှာကျွန်တော်ခုနတင်ပြနေတာဟဇရတ်ဥမာရကတမန်တော်မြတ်ဆလလာလဟ်အလိုင်းဝါဆလမ်ဂျနာဇာဖတ်ခြင်းကိုတားလိုက်တယ်ကိုရောမြတ်ကလည်းဂျနာဇာရှိရာအရှိကိုထွက်ပြီးတော့ရက်လိုက်တယ်ပြီးတော့အေလန်လုပ်တယ်ကျင်းညာတယ်ဒီမရက်နဲ့ပတ်သက်ပြီးတော့အတင်းတို့ထဲမှာဘသူဟာတိလဲသူ့မှာကောင်းမှုတစ်ခုတလေလှုပ်ထားတာပြောပြပါအတင်းတို့အုပ်စုထဲမှာဘသူမဆိုသူကောင်းတာတစ်ခုတစ်ခုကောင်းမှုလှုပ်ထားတာတိထားတဲ့သူများရှိလားလူတစ်ယောက်ဟာဒီတည်ဆုံးသွားတဲ့သူနဲ့ပတ်သက်ပြီးတော့ဘဝတက်တန်းမှာကောင်းမှုတစ်ခုတစ်ခုလှုပ်ထားတာများတွေ့လား
စားပြီးတပါးရက်ပြီးတော့ရှောက်ထားတယ်ရဆူလာတသက်လုံးကောင်းတာတခုမှမတွေ့ဘူးဒါပေမဲ့တခုတော့တွေ့ဘူးပါတယ်အဲ့ဒီကွယ်လွန်တည်ဆုံးသွားတဲ့သူဟာညတညမှာအလတ်ရဲ့လမ်းတော်မှာသူကင်းဆောင်ခဲ့ဘူးတယ်ဒီတခုကလွဲလို့သူ့ဘဝတတမှာကျွန်တော်တို့လည်းကောင်းမှုလုပ်ထားတာဘာမှမတွေ့ရအောင်ကောင်းမှုလုပ်နေတာတခုတည်းတော့အမြဲတမ်းလုပ်နေတာမဟုတ်ဘူးအမြဲတမ်းအလတ်လမ်းမှာကင်းဆောင်နေတာမျိုးတို့အမြဲတမ်းအလတ်လမ်းမှာပယ်တာလုပ်နေတာမျိုးကာဘူးလုပ်နေတာမျိုးတို့တချိန်လေးအလတ်လမ်းထွက်ပြီးတော့သူကာဘူးလုပ်နေတာအလတ်လမ်းမှာကင်းဆောင်နေတာညမှာကိုရမြတ်ဆလလာလဟ်အလัยဟိဝါစလမ်အမိန့်ရှိတဲ့အချင်းမြတ်လုံးဟာအလတ်လမ်းမှာအေးပြက်ခံပြီးတော့ကင်းဆောင်ခဲ့တယ်အချင်းမြတ်လုံးဟာအလတ်လမ်းမှာအေးပြက်ခံပြီးတော့အလတ်လမ်းမှာကင်းဆောင်ခဲ့တယ်အဲ့ဒီမျက်လုံးကိုအလ္လာဟ်ကဂျဟန္နမီကိုပေးမြင်မှာမဟုတ်ဘူးဒီစကားကိုကိုရမြတ်ဆလလာလဟ်အလัยဟိဝါစလမ်မိန့်ချွေပြီးတဲ့နောက်ပိုင်းမှာဟဇရတ်ဥမာကိုကိုရမြတ်ကတားလိုက်တယ်အိုဥမာနောက်ဆုတ်ဥမာအတင်နောက်ဆုတ်ပါအတင်မှာဘာဟက်မှမရှိဘူးလူတယောက်နဲ့ပတ်သက်ပြီးတော့အတင်ဟာအရေးစုဘူးဒီလူကတော့ဘာဖြစ်တယ်ဟိုလူကတော့ဘာဖြစ်တယ်ဒီလူကတော့ဘာဖြစ်တယ်ဒါမျိုးဟက်အတင်မှာမရှိဘူးဒီလူရဲ့အမလ်ကတော့ဒီလိုမျိုးဖြစ်နေပြီဒါမျိုးဟက်အတင်မှာမရှိဘူးကိုရမြတ်ဆလလာလဟ်အလัยဟိဝါစလမ်ရှေ့ကိုတိုးပြီးတော့နမတ်ဖတ်တော်မူတယ်အလုတ်ကကောင်းခြင်းတွေရယူဖို့အတွက်ဖြစ်ပါတယ်မကောင်းတာတွေရှာဖွေဖို့အတွက်မဟုတ်ပါဘူးမောင်လိုင်လက်ဆရာမတ်တူလာလေးအမိတ်ရှိတယ်ဒီအလုတ်ကပန်းဥယျာဉ်တွေကပန်းချံတွေကမြက်ခင်းနေလို့ပဲပန်းပင်အနှံ့နေလို့ပဲအလုတ်ကပန်းဥယျာဉ်တွေကမြက်ခင်းနေလို့ပဲအဲ့ဒီပန်းချံနေတဲ့ဟိုမြက်ခင်းနေတဲ့ဟိုဒါမျိုးတတ္တဝါဝင်လာလိမ့်မယ်ဝတ်တကောင်ကဲ့သို့ဒါမှမဟုတ်အဲ့ဒီမြက်ခင်းနေပေါ်မှာဟိုပြားပရုံးလေးတွေကဲ့သို့ဝင်လာလိမ့်မယ်အဲ့ဒါမျိုးတတ္တဝါနှစ်ကောင်ဝင်လာလိမ့်မယ်ဝတ်တကောင်ကဲ့သို့သူတွေလည်းဝင်လာလိမ့်မယ်ဒါမှမဟုတ်ပြားပရုံးကဲ့သို့သူတွေလည်းဝင်လာလိမ့်မယ်ဝင်လာပြီးတော့ပြားပရုံးတွေကလိုက်ပြီးတော့ရှာမယ်ပန်းပွင့်လေးတွေပန်းဝင့်မုံတွေလိုက်ပြီးတော့ရှာမယ်ပြားပရုံးလေးတွေဝင်လာတာကြတော့ပန်းဝင့်မုံတွေဝိရည်တွေကိုစုပ်ဖို့အတွက်အဲ့ဒီဝင့်မုံအရည်ကိုစုပ်ဖို့အတွက်ဝင်လာတာပြားရည်ဖြစ်သွားပြီးတဲ့နောက်ပိုင်းမှာကြတော့လူတွေအတွက်အကျိုးခံစား권ရတယ်အင်အားတွေတိုးသွားတယ်ကျန်းမာရေးတွေရသွားတယ်အဲ့ဒီပန်းချံတွေကိုဝတ်တကောင်ဝင်လာပြီးဆိုရင်တော့အဲ့ဒီတတ္တဝါဝင်လာပြီးဆိုရင်ဘာမတလက်မှရှိမှာမဟုတ်ဘာရီမန်းချက်မှလည်းရှိမှာမဟုတ်ဘူးအဲ့ဒီပန်းချံထဲမှာရှိတဲ့ပန်းဝင့်မုံတွေရဲ့အကြောင်းတွေပန်းပွင့်တွေရဲ့အကြောင်းတွေအဲ့ဒီရဲ့အမွေးရင်းနဲ့သူဘာတစ်ခုမှနားလဲမှာမဟုတ်သူဒါလည်းသိမှာမဟုတ်ဘယ်ပွင့်ရဘယ်ပန်းတွေပွင့်လဲဘာအကျိုးတွေရမလဲသူဘာတစ်ခုမှသိမှာမဟုတ်ဘယ်ပင်ကဘာပန်းပွင့်လဲဘယ်ပန်းပွင့်ကဘာအတွက်အကျိုးဖြစ်လဲဘယ်အမြစ်ကနေပြီးတော့ဘာပင်အပင်ပေါက်မလဲဘာတစ်ခုမှသူသိမှာမဟုတ်သူအကုန်လျှောက်တူးနေမှာသူကမြေကြီးပဲလိုက်ပြီးတော့တူးမှာဒါကြောင့်တမန်တော်မြတ်ဆလလာလဟ်အလိုင်းဝါဆလမ်မေးရှိတယ်အသင်တို့အားလုံးကအဖြစ်နဲ့မကင်းကြတဲ့သူများဖြစ်ပါတယ်အကောင်းဆုံးသောအပြစ်ရှိသူများဟာအလ္လာဟ်ရဲ့ထံတော်ပါမှာထိုသူတွေဖြစ်တယ်အများအားတောက်ပါနဲ့နေတယ်ဒါကြောင့်ပြဿနာတစ်ခုအချင်းချင်းစိတ်ဝမ်းကွဲစရာတစ်ခုဘယ်တော့စပြီးတော့ဖြစ်မလဲဆိုတော့ဒါမျိုးစာတီတယောက်ရှိရင်လုံလောက်တယ်သူကဟိုလူကဘာဖြစ်တယ်ဒီလူကဘာဖြစ်တယ်အကုန်လုံးကိုရှောက်ပြီးတော့ပြောဒါမျိုးပြဿနာစိတ်ဝမ်းကွဲမှုတစ်ခုကဘယ်တော့မှခက်တန်ဖြစ်မှာလည်းမဟုတ်တော့တကယ်တမ်းပြဿနာဖြစ်လာပြီဆိုရင်ကျွန်တော်ကတော့ဒီလိုဖြစ်တယ်ကျွန်တော်မှဒါတွေရှိတယ်ဒီလိုဖြစ်တယ်မိမိနဲ့ပတ်သက်ပြီးတော့မကောင်းမှုတွေကိုတခါတည်းရှာဖွေပေါ်ထုတ်လိုက်မယ်ဆိုရင်အားနည်းချက်တွေပေါ်လိုက်ပြီဆိုရင်ပြဿနာပြေလည်သွားစရာအကြောင်းရှိတယ်အဲ့ဒီလိုမှမဟုတ်ဘူးဟိုလူကိုဒီလိုဖြစ်စေခြင်းနဲ့ဒီလူကိုဒီလိုဖြစ်စေခြင်းနဲ့ဆိုရင်အချင်းချင်းမှာဘယ်တော့မှစိတ်ဝမ်းကွဲမှုပြေလည်မှာမဟုတ်တော့မပြေလည်မှုကလွယ်လို့နောက်တော့ဘာမှဖိုင်ဒါလည်းရှိမှာမဟုတ်မိမိရဲ့စာတီရဲ့အတွင်းထဲမှာစိတ်ဝမ်းကွဲမှုပြိုကွဲမှုဘယ်တော့စပြီးတော့ဖြစ်တာလဲလူတစ်ယောက်ကနောက်လူတစ်ယောက်ကို तू ကဒီလိုရှိတယ် तू မှဒါတွေရှိတယ်ဒီလိုရှိတယ်ဆိုပြီးလိုက်ပြီးတော့ fake လုပ်နေအဲ့ဒီလိုဖြစ်လာတဲ့ပြဿနာတွေကဘယ်တော့မှလည်းခက်တန်ဖြစ်မှာမဟုတ်ဘူးတကယ်တမ်းပြဿနာဖြစ်လာပြီဆိုရင်ကျွန်တော်ကတော့ဒီလိုဖြစ်ပါတယ်ကျွန်တော်ကတော့ဒီလိုပဲဖြစ်တင်တာပါမိမိနဲ့ပတ်သက်ပြီးတော့ fake လုပ်လိုက်အဲ့ဒီပြဿနာတွေအားလုံးပြေလည်သွားမယ်အကယ်ပြဿနာဖြစ်လာပြီဆိုရင်တခြားသူဒီလိုဖြစ်တင်တယ်ဟိုလူကဒီလိုဖြစ်တင်တာဒါမျိုးမဖြစ်တင်တခြားသူနဲ့ပတ်သက်ပြီးတော့ fake လုပ်ရင်တော့အဲ့ဒီပြဿနာဟာဘယ်တော့မှပြေလည်မှာမဟုတ်တော့ဒါကြောင့်မိမိနဲ့ပတ်သက်ပြီးတော့ပဲ fake လုပ်တင်တာဖြစ်ပါတယ်